မိဘပြည်သူများရှင်မြမယုံမြင့်တန်ကြားနေပြီးတော့မိဘပြည်သူများဥပဒေရေးရာနဲ့ပတ်သက်ပြီးအသိပညာဗဟုသုတများရရှိဖို့အတွက်အစီအစဉ်ကောင်းများကိုအခါအလျော်စွာစီစဉ်တင်ဆက်လျက်ရှိပါတယ်။အခုဆိုလို့ရှိရင်ဖွဲ့စည်းပုံအခြေခံဥပဒေပြင်ဆင်ရေးဥပဒေစကားဝိုင်းကိုစီစဉ်တင်ဆက်သွားမှာဖြစ်ပါတယ်။ပညာရှင်များအနေနဲ့ဘလို့အကြံပြုဆွေးနွေးကြမလဲဆိုတာစောင့်မျှော်ကြည့်ရှုကြဖို့ဖိတ်ခေါ်ပါတယ်ရှင်။ကျွန်တော်တို့ဒီကနေ့ Legal Talk အစီအစဉ်ကနေပြီးတော့ဆွေးနွေးမယ့်အကြောင်းအရာကတော့ဖွဲ့စည်းပုံအခြေခံဥပဒေပြင်ဆင်ရေးကိစ္စပဲဖြစ်ပါတယ်ဒီနေ့နိုင်ငံရေးပါတီတွေအဖွဲ့အစည်းတွေဥပဒေပညာရှင်တွေကြားမှာပြောဆိုဆွေးနွေးနေကြတာသတင်းမီဒီယာတွေမှာရေးသားနေကြတာဒီနေ့ပတ်သက်ပြီးတော့ပြန်ကြည့်ရင်2008ခုနှစ်ဖွဲ့စည်းပုံအခြေခံဥပဒေကိုအသစ်ပြန်ရေးကြမလားပြင်ဆင်ကြမလားဆိုတဲ့အကြောင်းအရာပဲဖြစ်ပါတယ်ဖွဲ့စည်းပုံအခြေခံဥပဒေဆိုတာဟာနိုင်ငံတစ်နိုင်ငံရဲ့အသက်ဖြစ်ပါတယ်ဖွဲ့စည်းပုံအခြေခံဥပဒေဆိုတာဒီနိုင်ငံမှာမိတင်းနေထိုင်ကြတဲ့ပြည်သူတွေအားလုံးနဲ့သက်ဆိုင်အကျုံးဝင်ပါတယ်ဒါကြောင့်ပြည်သူတွေအားလုံးဖွဲ့စည်းပုံအခြေခံဥပဒေအကြောင်းကြဲကြဲပြန့်ပြန့်သိရှိနိုင်ဖို့အတွက်ဒီခေါင်းစဉ်လေးကိုဆွေးနွေးဖို့ရွေးချယ်လိုက်ခြင်းပဲဖြစ်ပါတယ်ဆွေးနွေးပွဲလေးမစခင်မှာကျွန်တော်တို့ဒီကနေ့ဆွေးနွေးပွဲမှာပါဝင်ဆွေးနွေးကြမယ်ပုဂ္ဂိုလ်ကြီးများနဲ့မိတ်ဆက်ပေးကြပါတယ်ကျွန်တော်ရဲ့ညာဘက်မှာကတ်လျက်ထိုင်နေတဲ့ပုဂ္ဂိုလ်ကတော့အမျိုးသားညီလာခံကျင့်ပါရေးကော်မရှင်အဖွဲ့ဝင်အမျိုးသားညီလာခံကျင့်ပါရေးလုပ်ငန်းကော်မတီအတွင်းရေးမှူးဖြစ်ဆောင်ရွက်ခဲ့ပြီးတော့ဒီကနေ့နိုင်ငံတော်သမ္မတရဲ့ဥပဒေအကြံပေးဖြစ်ဆောင်ရွက်နေတဲ့ဆရာဦးတောင်ညွန်မဲဖြစ်ပါတယ်ကျွန်တော်ရဲ့ညာဘက်အစွန်မှာထိုင်နေတဲ့ပုဂ္ဂိုလ်ကတော့ကချင်တိုင်းသားနိုင်ငံရေးခေါင်းဆောင်တူဖြစ်တဲ့ဒေါက်တာမနန်တူးကြပဲဖြစ်ပါတယ်ကျွန်တော်ရဲ့ဝဲဘက်ကတ်လျက်မှာထိုင်နေတဲ့ပုဂ္ဂိုလ်ကတော့မြန်မာပြည်စင်တာမှဥပဒေကြံပေးပုဂ္ဂိုလ်ဒေါက်တာအန်ဒရူးငွန်ကျုံးလျံပဲဖြစ်ပါတယ်ကျွန်တော်ရဲ့ဝဲဘက်အစွန်မှာထိုင်နေတဲ့ပုဂ္ဂိုလ်ကတော့အမျိုးသားလွတ်တော်နိုင်ငံရေးစီးပွားရေးနဲ့ဥပဒေရေးရာကော်မရှင်အဖွဲ့ဝင်ဆရာဦးကျော်ဝင်းပဲဖြစ်ပါတယ်ကျွန်တော်ကတော့ပြည်တော်ရှိနေချုပ်ယုံအငိမ့်သားညွှန်ကြားရေးမှူးဥပဒေပညာရှင်ဦးသားအောင်ပဲဖြစ်ပါတယ်ပထမဦးစွာဥပဒေရေးဆွဲရေးလုပ်ငန်းနဲ့ပတ်သက်ပြီးတော့နှစ်ပေါင်းများစွာအတွေ့အကြုံရှိထားတယ်ဆရာဦးတောင်ညွန်ကိုကျွန်တော်တို့2008ခုနှစ်ဖွဲ့စည်းပုံအခြေခံဥပဒေရဲ့တမိုင်းနောက်ခံနဲ့ပတ်သက်ပြီးတော့ဆွေးနွေးပေးဖို့လေးစားစွာမေတ္တာရက်ခံအပ်ပါတယ်ခင်ဗျာဟုတ်ကဲ့ဒီ2008ခုနှစ်ဖွဲ့စည်းပုံအခြေခံဥပဒေပေါ်ပေါက်လာတဲ့တမိုင်းကြောင်းပေါ့လေအဲဒီတမိုင်းကြောင်းကိုအကျဉ်းချုပ်ပြီးတော့ကျွန်တော်တင်ပြသွားပါမယ်ဒါတော့ကျွန်တော်တို့ဒီ88ခုနှစ်တမတော်ကဒီနိုင်ငံတော်အာဏာကိုရယူပြီးတဲ့နောက်ပိုင်းမှာပါတီစုံဒီမိုကရေစီစနစ်နဲ့ဒီမိုကရေစီနိုင်ငံတော်တည်ထောင်မယ်ဆိုပြီးတော့ကျွန်တော်တို့ချိန်ညာခဲ့ပါတယ်အဲ့တော့ဒီလိုချိန်ညာခဲ့တဲ့အခါမှာအဲ့ဒီတော့အခြေအနေက88မတိုင်ခင်မှာကျွန်တော်တို့နိုင်ငံမှာကျင့်သုံးခဲ့တဲ့ဖွဲ့စည်းပုံအခြေခံဥပဒေကိုပြန်ကြည့်တဲ့အခါကျတော့ဒီ24ခုနဲ့ဖွဲ့စည်းပုံအခြေခံဥပဒေဟာတပါတီစနစ်နဲ့ဒီဆိုရှယ်လစ်နိုင်ငံတော်တည်ဆောက်ဖို့ဆိုတဲ့ဒီအခြေခံနဲ့ရေးသားပြထားခဲ့တဲ့ဥပဒေဖြစ်ပါတယ်ဒါတော့ကျွန်တော်တို့ဒီပါတီစုံဒီမိုကရေစီစနစ်ဖော်ဆောင်ဖို့အတွက်ကို24ခုနှစ်အခြေခံဥပဒေကိုတုံးဆွဲပြီးတော့မှဆောင်ရွက်ဖို့ဆိုတာကလုံးဝမဖြစ်နိုင်တဲ့ကိစ္စဖြစ်ပါတယ်အဲဒီလို24ခုနှစ်အခြေခံဥပဒေကိုတုံးဆွဲပြီးတော့ပါတီစုံဒီမိုကရေစီစနစ်
ลังจากนั้นตัวผมไม่เพียงในเนี่ยตัวจะหมดรู้ปฏิสนธิดิโมคราซีสนิทเนี่ยดิโมคราซีนายงานของกูที่ทำนายเอาเชื่อกันอุบลีเด็ดยิ่งสวยพิจารณาไปหมดด้วยรู้อะไรบ้างเลยที่รอดีปฏิสนธิดิโมคราซีสนิทเนี่ยเนาะดิโมคราซีนายงานของที่สาบหัวด้วย เชื่อกันอุบลีเด็ดสวยบุตรด้วยเส้นสายเด็กข้าจารอจันโอรุที่มานี่แหละมิวส์เส้นสายจับไปเลยไอ้รู้นี่สามมิวส์เส้นสายเด็กข้ามาจันโอรุอ่างส่งนี่แหละกันข้อยุ่งจังป่าปีโรมาไอ้รู้มิวส์ตานี่แหละกันอันนี้ปีโร พอสิบองเชื่อกันอุบลีเด็ดยิ่งสวยพิจารณาในอ๋อรู้อัดเด็ดเชื่อกันมือเลยช่างมาเปรียบสูบีว่าไอ้รู้จันโอรุเส้นสายรู้ยาวไปที่รู้เส้นสายเนี่ยมิวตันยีละกันจิมบ่ายกิสันเนี่ยปัตเตอร์ปีโรว่าที่ไอ้รู้ว่าในงานนอนยิ่งว่าปีพิบามุติสาวยี่พ่อยานที่ปีโรว่า จันโอรุที่ทั้งกูยากูเส้นนักขุนะอันนี้กูเส้นนักขุนั่นเสียเสียงอะไรบ่เนี่ยทั้งกูยากูเส้นนักขุไม่ได้นั่นเสียเสียนี่มาจันโอรุที่ที่วันที่สี่นี่แหละนั่งไงปาร์ตี้เดียร์ไอ้ดวงว่าอยู่กับพ่อมาอยู่เช้าข้างไอ้อะไร กูเสียเรียนเอาตัดที่ปกลาวกูเสียเรียนไอ้ปกูเรียวไปขอพี่รอมาที่พอสิบองเชื่อกันอุบลีแต่ยิ่งสวยเนี่ยปัตตาพี่รอว่าจูนี่ไหนสุนุบวยเดียร์ลูกเขยบาร์เลยไอ้ชื่อจูสุนัยนี่นี่สุนุบวยอะไรวะทั้งกูอยากกูเส้นนักขุ จุงละนั่นเสร็จตัวยันนี่อันนี้พี่รู้ว่าทั้งกูอยากกูเส้นนักขุจุลัยละเสียนี่ที่ฉันเอารู้ที่ส่วนนี้นี่นั่งเงียบเลยเสียละก็บาลเลสโลก้าอารมณ์อะไรมาแต่ยาวละจ้าเลยปาร์ตี้อาทิตย์ยากูเสียเลยจุ๊บเก่าเต็มยาวข้างเลยกูเสียเลยน้องตัดที่บอกละกูเสียเลยเนี่ยนี่นั่งเงียบข้าจ้ารู้ที่ พอสิบองเชื่อกันอุบลีแต่ยิ่งสวยในเหตุด้วยมิวตันยีลากันนี่ที่อยากคอยอยู่บ่สบายดูรู้อารมณ์ตบหัวตุ้งจ้าบ้าเลยแต่ประมาณจะเช่นนี้เนี่ยบ้านอกจากเช่นก็รู้ว่าที่มิวตันยีลากันคอยอยู่จิ้มบ้าเลยข้ามาที่ยีลากันอยู่แต่ยังไม่กู้สเลยดิไอ้แต่ไม่กู้สเลยดิเนี่ยปัตเตอร์พี่รู้จันโอรุสุนุเรข้ามา ที่เดียวลาจาเลยกูนะสุนุยเวมาเดียวลาจาเลยปกุลีนี่เนี่ยละมิวตันยีลากันเจ็บบาดเลยข้ามาปาร์ตี้โซที่เดียวเวที่สี่นี่เลยปาร์ตี้ที่เรียกว่ากูสเลยรีอันนี้เนี่ยตัวรูปบ่าวเวนเดนเนี่ยนั่นเด็กขาเนาะยุ่ยเชิดเดียวข้าเลยกูสเลยรีเลยปาร์ตี้เนี่ยนั่นเด็กขัว แต่ยังได้มิวนุ่ยสุลูมิวสุบ่เลยไอ้ลูมิวสุกูสเลยดีเลยปาร์ตี้เนี่ยนั่นเด็กว่าจังตุเลยทั้งมากูสเลยดีเลยปาร์ตี้เนี่ยนั่นอะไรต่อมากูสเลยดีเลยปาร์ตี้เนี่ยนั่นอะไรต่อมากูสเลยดีเลยปาร์ตี้เนี่ยนั่นเด็กว่าจันโอรุเวนดังยังในงานเวนดังบ่เลยไอ้ในงานเวนดังนี่เลยปาร์ตี้เนี่ย นั่นก็คือว่าอธิปัญญาเสียงอธิปัญญาเสียงปกุลีเลยเพื่อจะได้เนี่ยนั่นแต่ช้าช้าเพื่อจะได้เนี่ยปกุลีเลยป่าได้เนี่ยสูบีรอสูบบ่าวสูบพ่อเสพพ่อกูสเลยดีกูเพื่อจะไปรอมานี่ละกันนี่จะป่าได้เนี่ยสุราหูเลยเว้ยนี่นั่งไปรอยาสิเกจามันไอ้ที่เช่นเช่นนี่จังยาสิเดอปอมาเชื่อคำไปรอกา จันโอรุมิวตันยีลากังโอทังกูยาเนี่ยกูจะต้องกู
1963年，咱国家过十多个年，就那路千里拉过一年，阿里嘛，三点进八个吧嘞。古那就那点八个嘞，过十来十五岁，十岁啦。二拉干过十来帮，巧呀，困难呀，困难呀，焦焦老呢就那路，阿苗丹二拉干你会进八个嘞。阿里进八个嘞，你阿妈嘞呗，说实话就那。 เดี๋ยวเว้ยที่สี่นี่เลยเนาะอะไรกันเนี่ยไอ้ปาร์ตี้รู้สัวไหมเอ็นเอลที่ปาร์ตี้รู้แต่ถ้าสี่ลุงยังอยู่ปาร์ตี้รู้สาเลยไอ้ปาร์ตี้ก็กูจะเลยที่ว่าปากเก็บอะไรไอ้รู้จันนรู้ที่ท้องกูอยากกูจะต้องกูเนี่ยเจนี่ละจันนรู้กูยังนี่ก็สาเด่นเจ็บปากเกเรนี่ละกันยี่มาอ่ะชีกันอุบลี ยี่สิบหน้ายี่ตัวรู้ว่าเด็กอ่ะข้างกองสิ่งนี้อ่ะชีกันมูรีช่างมันไหนบ้างเลยนี่ละกันยี่ดีเจ้าเจ้ามุ่งมั่นเลยจันนรู้เจ็บป่านนี่เลยอ่ะชีมาท้องกูอ่ะก็จะชักคนเนี่ยมันชิลาต้องใส่เนี่ยต้องใส่ยันนี่จ้ารู้จันนรู้นี่ละกันยี่หูยายี จะใช้เงี้ยอะไรเฉยเนี่ยไม่รู้เปล่าเลยเอรีเนี่ยมาถ้าเจ้าที่ก็จะชักคนเนี่ยที่มาสตาต้องใช้ยันนี่มานี่ละกันอ่ะอย่าอย่าอีบาลูอย่าใช้เงี้ยอารมณ์สุดเลยจะเอาเลี้ยวเลยเว้ยจะโน่นเองเนี่ยเส้นเลือดลูกอะไรนี่ละกันยิ่งเจ็บป่านนี่เลยเฉยมาที่อเมริกาที่เอเนลที่บอกเลย ไอ้เอ็นเอลที่อันนี้พี่รู้ก่ะอเมริกาที่ละกันจิมบ่ายกองเชียนเนี่ยตรงนั้นกองที่อยู่ที่ปาร์ตี้เนี่ยสุยาพ่อตัวส่งส่วนนี้ในอังกฤษเป็นว่าสุยาเต็มเปล่าแล้วเลยไอ้ก็เต็มเปล่าแล้วเลยค่ะมาจันนรุ่นที่อเมริกาที่ละกันจิมบ่ายกองเชียนเนี่ยอเมริกาที่ละกันจิมบ่ายลงนั้นกองที่เนี่ยตัวรู้ไปถ้าเลยดาวเองอ่ะ อ่ะคุณรู้ในงานอีปาร์ตี้ตะคุกว่านี่พี่รู้ก่ะสุยาพ่อเนี่ยตัวส่งส่วนนี้โบสุเร่ลูกแบงค์เว้ยไปมาถ้าว่าไอ้ลูกไปมาถ้าเลยตัวเจ้ามูรุเอ็นเอลทีเย่ที่เต็มปีจะกูจะนรู้สามยามมาเป็นไหนเงี้ยบ่าวไอ้ลูกสามยามมาเป็นไหนเนี่ยตัวเจ้ามูรุเลยเว้ยที่เอ็นเอลทีที อเมริกาเนี่ยเราเสร็จแล้วพี่รู้มันจะเป็นยังไงบ้างเนี่ยที่เราไปมาจนเราดีก็จะชอบคนเนี่ยมาสักต้องใส่เนี่ยอย่าใส่ท่าเลยอย่าใส่ท่าเลยที่อเมริกาเนี่ยละกันอยู่จนเราหน้าท้องต้องกูเนี่ยพอดีอย่าใส่ท่าเลยนี่ละกันอยู่หน้าท้องต้องกูเนี่ยที่โอ้โหละต้องใส่เนี่ยมา นั่นไงโน้นนี่พี่รู้ว่าสี่สิบตัวเมตรล้านเซนคนเนี้ยมัวละล้านเซนคนเนี้ยรูทแมปบอกเลยเซเว่นสเต็ปส์รูทแมปเอร่าอุจิญาไล่บอกเลยไอ้เซเว่นสเต็ปส์รูทแมปจิญาเรียกขามาปัตมาอุโซสาวยอมเอซีเซงอ่ะบาดเจ็บสุดหรอกจันโอรุยาไซท่าเดอเมียวตานีลากันอยู่ เปลี่ยนเลยเจ็บป่าบุพเพบาลเลยไอ้ลูกสิ่งป่าร้านเนี่ยอันนี้จันนรุอเมริกาเนี่ยละกันโอ้หน้าท้องเลี้ยงคนเนี่ยเมล่าสักคนเนี่ยนี่ไอ้หน้าท้องเลี้ยงคนเนี่ยเมล่าสักคนเนี่ยนี่อาสาบีรัวเมียวตานี่ละกันโอ้เปลี่ยนเลยเจ็บป่าเก็บไว้ไอ้หน้าท้องเลี้ยงคนเนี่ยเมล่ามาเปลี่ยนเลยเจ็บป่าบุ นี่ละกันเจ็บป่าวสิ่งเหล่านี้ข้ามมาเลยเว้ยจันนรุดีเอ็นเอลดีปาร์ติโอนี่ละกันแต่ยาวไปอ่ะจันนรุเนี่ยป่าวันไปรัวซาวยาผู้สูบไปรัวเพื่อจ้าเก็บไว้ตัวเดียวเลยเว้ยมันจะยาวเข้าไปอ่ะที่รู้จันนรุดีนั่นท่องเลี้ยงคนเนี่ยเมล่าสักคนเนี่ยนี่อาสาไปรัวเปลี่ยนเลยเจ็บป่าเลย นี่ละกันมาสุลุชิเองนี่ละกันกูสเลบังแต่ท่านโจโจ้เราแต่ยาวเข้าไปเลย
mula pertama bayma jenaru pejaga de asupu esupu asupu esupu ye ni lagan kuzai bawa kita tahu jojo lawan selebih lo jangan de di apa ini aduh aduh si acikan muri selebih lo ah cuma ni aw saya kebal eh lo saya kebal ama jenaru di ni lagan di bayma jenaru biar tu biar lo unsur lo ah nanti aku nak kune sabda malah tau ye. ไอ้หนึ่งท่านคนนี้เสพแต่มาละตรงเนี้ยยาวแต่ขาจ้าโรจันเนี่ยไปเนี่ยปัตเตอร์บีโรกาที่มิวตันยีลากันนี่เนี่ยรู้อะไรแต่สิเชื่อกันมือเลยช้ามันนั่งเงี้ยเด็ดตัวเจ้ามือรู้ที่หนึ่งท่านคนนี้เสพแต่มาละตรงเนี้ยนี่มามิวตันยีลากันเนี่ยรู้งานดาวเองอ่ะรู้ช่อจอมมอมเนี่ยไปสู้นั่งเงี้ยเด็ดเฉยไปไอ้มา ตะคุชิลากาจันโอรุอาลูยังไงยังไปดีเนาะแต่ยาวลากันเลยสูบเพื่อสูบเพื่อละเนาะกูจะเลยที่อาลูยี่นายนายแต่ยังไปไหมเนี่ยนี่ลากันอยู่แต่ยี่เลนี่ส่วนนี้จะไปดูกูเย่อเมียนเลยที่กูพอไปดูมาเต็มใจจะไม่สูรุชิยันที่ ก็จะชอบคนนี้ก็จะสั่งทางกันเลยมีด้านนี้แล้วกันเนี่ยแต่เราต้องมาจ้าจะมาจ้าเลยไม่รู้เอริรู้ตัวเสียเช็ดเช็ดสีแล้วมาเลยเนาะที่เราไม่ด้านนี้แล้วกันเนี่ยพี่เราจะโน้ตดีเชื่อกันอุ้ยยิ่งสวยยิ่งด้วยเชื่อกันมือเลยช้ามาไปเลยค่ะมาที่เชื่อกันมือเลยบ่มามือที่พี่เราอะ พอสิบโอเชียงอุบลเอเต้ยิ่งสวยบุดาวันที่อับเชล่าวันเอริดาวันโอท่านสาวนายอ๋อนั่งงานอีช่างตายาเย็นเนี่ยพูดมีอยู่กังสีกันนี่พี่รู้ว่าจันโอรุเอเชียงอุบลยิ่งสวยยิ่งความเชื่อใจพอสิบปีกว่าเลยเอริพูดได้พอสิบปีได้ความเชื่อใจรู้ว่า那他们可能过年，在那个奥多巴拉的这些呢，嘛，破事别个吧。他那个农业，以前大家也来碰表演搞些啊，那比如，这搞些人啊，那比如啊，啊，这个目的，牛大尼拉个，恰嘛，别个的，这个目的，这是这个目的，我嘛，目的比如嘛，破事不，这个屋里木匠哦，在那个几岁的来看嘛，诶。 他那他，啊，十九年，February啦，十九月那家咯，他后面是吧？就是必须给吧嘞。第二，大家都得先撇到的，就那路的。破竹我这个屋里木匠嘞，包包拉的。第破竹我这个屋里木匠包包拉的来看嘛，他有，比如说也三大。 看有无对，那个侬一张大爷呢？分别江西啊，你比如啊，对，比龙角三大看有无进八爷，五里的呀，加汤别个话嘞，喏，哎，五里，别汤这呢，你讲不清，深圳都讲不清不的，然后啊，比如三大看有无对，别的对叫葫芦，对，深圳都讲不清的，有破事别的呢。 比如三大看有无进八步数，比如啊，就那路对栏玻璃，哎，打马的对栏啊，那他们十块呢，每栏的是两年，所以比如哎，路打马开发的，多多那边，的门庙那边，哎，的青蛙，包包拉拉个，的那个是蒙台，当我阳光带呢，也要去带啊，看个呀吧的。 哎，看个呀嘞，多少亩路？的，比龙角山那看有无金八爷？给山呢，八代比罗啊，阳光带对马西的，庙呢，里山呢，也有里带马西的庙呢，可能庙呢，四周旁
မြို့နယ်59မြို့နယ်အတွက်ဒီမူလအတ္တမတေရက်မှာဒီဒီလုံးကျဆန္ဒခံယူပွဲကျင်းပမယ်ကိစ္စကိုကျွန်တော်တို့ဒီယာယီရဆိုင်ထားပြီးတော့ကြံနဲ့ဒီတပီလုံးအတိုင်းအတာနဲ့ကြံနဲ့မြို့နယ်ပေါင်း250လောက်ကိုမူလအတ္တမတေရက်မှာပဲကျွန်တော်တို့အောင်မြင်စွာကျင်းပပြည့်စုံခဲ့ပါတယ်အဲ့တော့ခုနက နာဂစ္စတန်ကြောင့်ယာယီရဆိုင်ထားခဲ့ရတဲ့မြို့နယ်59မြို့နယ်နဲ့ပတ်သက်လို့ရတော့ကကျွန်တော်တို့ဒီ2019ခုနှစ်မေလ26ရက်နေ့မှာဒီမြို့နယ်59မြို့နယ်ကိုတပြိုင်တည်းကျင်းပပေးနိုင်ခဲ့ပါတယ်ဒီတော့စုပေါင်းတနိုင်ငံလုံးအတိုင်းအတာနဲ့ပြည်လုံးကျဆန္ဒအခိုင်အဝဲကျင်းပပြည့်စုံတဲ့အခါမှာ ပြည်သူတွေရဲ့ဆန္ဒကစုပေါင်း1,300ထောက်ခံဆန္ဒမဲ62.48ရာခိုင်နှုန်းထောက်ခံဆန္ဒမဲပေးခဲ့တာကိုကျွန်တော်တို့ဒီမှတ်တမ်းမှတ်ရတယ်အရသိရှိခဲ့ရပါတယ်ဒီတော့68ရာခိုင်နှုန်းထောက်ခံတဲ့ဒီ20 ရှိခုနှစ်ဖွဲ့စည်းပုံအခြေခံဥပဒေကြီးကိုနိုင်ငံတော်အေးချမ်းသာယာရေးနဲ့အောင်စရာနေပြီးတော့ကဒါအတည်ပြုပေးခဲ့ပါတယ်အတည်ပြုပေးခဲ့တဲ့နေရာကတော့ဒီ2019ခုနှစ်မေလ29ရက်နေ့မှာနိုင်ငံတော်အေးချမ်းသာယာရေးနဲ့ဖွံ့ဖြိုးရေးကောင်စီကနေပြီးတော့ကဒီပြည်တော်စုမြန်မာနိုင်ငံတော်ဖွဲ့စည်းပုံအခြေခံဥပဒေအတိတ်ကို အတည်ပြုပြဋ္ဌာန်းကြောင်းကြေညာပေးခဲ့ပါတယ်ဒီတော့ဒီ2008ဖွဲ့စည်းပုံအခြေခံဥပဒေပေါ်ပေါက်လာတဲ့တမိုင်းကြောင်းကတော့ကျွန်တော်တို့တလောက်ပါပဲအဲ့ဒီမှာကျွန်တော်တခုပြောလို့လာတာကတော့2008ခုနှစ်ဖွဲ့စည်းပုံအခြေခံဥပဒေကိုပြည်လုံးကျဆန္ဒအခိုင်အဝဲကျင့်ပတဲ့အခါမှာနိုင်ငံတကာအဖွဲ့အစည်းဖြစ်တဲ့ အဖွဲ့အစည်းတွေကကိုယ်စားလှယ်တွေပြီးတော့ဗမာနိုင်ငံမှာရှိနေတဲ့တန်ယုံကတာမတေတန်ရရှိတယ်အဲ့ဒီပုံကိုယ်တွေကိုစန္ဒာမဲပေးနေတဲ့နေရာတွေမှာတပြည်လုံးအတိုင်းအတာနဲ့ကျွန်တော်တို့လေ့လာခွင့်ပေးခဲ့ပါတယ်အဲ့ဒီပုံကိုယ်တွေအနေနဲ့လည်းပဲသူတို့တွေ့ရှိကြရာအခြေနာတဲ့အနေအထားမျိုးကျွန်တော်တို့သိရှိခဲ့ရပါတယ် ဒီတော့ဒါကကျွန်တော်တို့ဒီ2008ခုနှစ်ဖွဲ့စည်းပုံအခြေခံဥပဒေပေါ်ပေါက်လာတဲ့တမိုင်းကြောင်းအကျဉ်းအဖြစ်ကျွန်တော်ပြောဆိုလို့ခြင်းဖြစ်ပါတယ်တခုကဒီ2008ခုနှစ်ဖွဲ့စည်းပုံအခြေခံဥပဒေအရကျွန်တော်တို့ဒီပြည်သူ့လွှတ်တော်အမျိုးသားလွှတ်တော်နော်ပြီးတော့ဒီ တဖက်ကအစိုးရအဖွဲ့တဖက်ကဒီတရားရုံးချုပ်စသည်ဖြင့်နိုင်ငံတော်အာဏာကိုခွဲဝေကျင့်သုံးမယ်အချုပ်အခြာအာဏာကိုခွဲဝေကျင့်သုံးမယ် institutions တွေပေါ်လေအဖွဲ့အစည်းတွေပေါ်လာတဲ့အခါမှာဒီဟာကအခုအချိန်ထိအောင်ကျွန်တော်တို့ကဒီအခြေခံဥပဒေရတတ်မှတ်ထားတဲ့တန်ငါးနှစ်အဲဒီငါးနှစ်ကာလမှာအခုဒီအခြေခံဥပဒေကိုလက်တွေ့ကျင့်သုံး နေလာသည်တတ်တန်းထက်ဝက်နော်လာပေါင်းအပြင်30ကျော်ဒီလောက်ကာလအတွင်းမှာတစ်ဖက်ကပြည်တော်စုလွှတ်တော်ဆိုတဲ့အမျိုးသားလွှတ်တော်နဲ့ပြည်သူလွှတ်တော်ပူးပေါင်းထားတဲ့ပြည်တော်စုလွှတ်တော်ဒါ legislation အပိုင်းပေါ့လေဒီဘက်က executive အပိုင်းကလည်းပဲသမ္မတဦးဆောင်တဲ့အစိုးရအဖွဲ့ ဒီ institution နှစ်ခုစီအခြေခံဥပဒေကမျှော်မှန်းတဲ့ပါတီစုံဒီမိုကရေစီစနစ်နဲ့ပတ်သက်လို့စ조사ဆောင်ရွက်ခဲ့တဲ့အနေအထားရှိတဲ့အတွက်ကြောင့်မို့လို့ကျွန်တော်တို့နိုင်ငံဒီပါတီစုံဒီမိုကရေစီစနစ်ကိုတော့အမှန်တကယ်ရှောက်လန်းနေပြီဒီမိုကရေစီလမ်းကြောင်းကိုတော့တက်နေပြီဆိုတာကိုပြည်ပနိုင်ငံတွေကလည်းအသိမှပြုတ်လာကြတယ်အသိမှပြုတ်လာကြတဲ့အနေအထားနဲ့အညီ
ဒီနိုင်ငံတကာကနေကျွန်တော်တို့ကိုလက်လူရှုထားတဲ့အခြေအနေကနေပြီးတော့ကအခုပြည်ပနိုင်ငံတွေကနိုင်ငံအကြီးအကဲတွေကိုယ်စားလှယ်တွေနောက်စစ်ဘက်ရဲ့ပတ်သက်တို့ဟိုရင်ပြည်ရဲ့ကိစ္စတွေဒါတွေကျွန်တော်တို့တွေ့နေကြပါပြီဆိုလိုတဲ့သဘောကတော့ဒီနိုင်ငံတကာဒီပြည်တွင်းနေမှာကဟိုနိုင်ငံတကာဒီဒီမိုကရေစီလမ်းကြောင်းကို ဒီမြန်မာနိုင်ငံဟာအမှန်တကယ်ရှောက်နေပါလားဆိုတာကိုသူတို့လက်ခံလာကြတဲ့အနေအထားတွေ့ရပါတယ်ဒီတော့သူတို့တူထောင်းလာတဲ့ကာလအလေးမှာဒီအခြေခံဥပဒေအရဆောင်ရွက်ခဲ့တဲ့ဆောင်ရွက်ချက်ဟာနော်ဒီနိုင်ငံတကာကအသိမှပြုလာတဲ့အတိုင်းသို့တော်ကျွန်တော်တို့ဒီစောစောကဒီ ဥတ္တအောင်ပြောသွားတယ်လို့တချို့ပညာရှင်တွေတချို့နိုင်ငံရေးပါတီတွေတချို့ပုဂ္ဂိုလ်တွေကဒီအခြေခံဥပဒေကိုအတည်ရေးဆွဲဖို့လိုတယ်เนาะဒါမှမဟုတ်ပြည်စုံဖို့လိုတယ်စသဖြင့်အဲ့ဒီလိုဆွေးနွေးကြတဲ့အနေအထားမှာတိတ်များအင်္ဂလိပ်လိုပြောရင် premature ပေါ့လေတိတ်များစောလုံးမနေဘူးလားเนาะပါလို့တယ်အခုကျွန်တော်တို့ကဒီမိုကရေစီကျင့်စဉ်နဲ့ပတ်သက်လို့ အလားကွာခဲ့တာက60နှစ်ခုနှစ်ကနေပြီးတော့က2010ခုနှစ်ထိအောင်အလားကွာခဲ့တယ်ဒီကာလအတွင်းမှာကျွန်တော်တို့ဒီမိုကရေစီကျင့်စဉ်ကိုနော်ဒီစုတွေအနေနဲ့လည်းပဲအခွင့်အရေးမရခဲ့ကြသလိုနော်ဒီပေါ်ပေါက်ခဲ့တဲ့လွှတ်တော်ကလည်းဒီမိုကရေစီကျင့်စဉ်ကိုအကျင့်သုံးခဲ့ရတဲ့အခြေအနေမရှိဘူးဒီတော့ဒီအခြေအနေလေးမှာနော် အတိုင်းတာတရအထီအောင်ဒီအခြေခံဥပဒေကိုလက်တွေ့ကျင့်သုံးပြီးတော့မှကျွန်တော်တို့လိုအပ်တဲ့ပြင်ဆင်မှုတက်နေဆိုရင်ပြင်ဆင်မှုတက်နေကိစ္စလေးတွေကိုအားလုံးညှိနှိုင်းနိုင်တိုင်းတိုင်းပင်ပင်နဲ့เนาะ နိုင်ငံတော်ကိုဒီမိုကရေစီနိုင်ငံတော်ဖြစ်ဖို့ဆိုတဲ့ပန်းတိုင်ကြီးအေးအေးဆေးဆေးတည်တည်ငြိမ်ငြိမ်ညင်ညင်သာသာလေးနဲ့ရောက်သွားလိမ့်မယ်လို့ကျွန်တော်အနေနဲ့အဲလိုမျှော်လင့်ပါတယ်။ဒါကျွန်တော်အချင်းချုပ်ပြီးတော့တင်ပြတာဖြစ်ပါတယ်။ဟုတ်ကဲ့အခုလိုဆရာဆွေးနွေးသွားတဲ့အတွက်ကျွန်တော်တို့2008ခုနှစ်ဖွဲ့စည်းပုံအခြေခံဥပဒေရဲ့သမိုင်းနောက်ခံလေးတွေကိုလည်းပဲမတည်သေးတဲ့တွ
อ่ะที่ยิ่งมาลาเป็นเส้นมาลาสูเร่เส้นราดยาดูข้อเสียเจ้าเนี่ยปัจจัยบิดเลยเสียเอ็มยิ่งเลี้ยงกูเตรียมเปียตัวเร่ตัวเจ้าอันนี้เลยจันรุปีดูเร่ปูหูดูดะยาจามาเพื่อไปเลยจันรุหูเสียบิดเร่เสียดับตัวมันนั่นดูจากการนี้บิดเร่จันรุตายินตาเร่ด้านดูมูเน่ กูไปพิจารณาเว้ยสิ่งที่บุตรเนี่ยพัฒนาไปแล้วพอที่บุญชีกันอุดมมาเป็นเส้นหน้าลีดีพิเศษเส้นหน้าลีดีมีอะไรสิ่งเกี่ยงเลยเว้ยเสียเอ็มยิ่งเลี้ยงกูเตรียมพิจารณาเรื่องปีจิมาเลยขมิ้นโอเคฉะนั้นมีกูปุ่มปุ่มเลยลินเตรียมพิจารณาเรื่องเมื่อสุดเดือนเลชินทั้งสิทธิ์เช็คกันอุบลีที่สอบปุ่งอ่ะที่ทั้งสุสิ่งที่ปุ่มสันพิเดลู จำนวนมีบาร์เลยบางจังเลสลูชินที่เช็คคำอุบเดียมาที่เช็คคำอุบเดียเดียอาคยาพิเดอ่าอาณาบันเดนตุงยัดพิเดอุบเดียพิวอาณาโอชโมอาณาเนี่ยที่อาศัยอาณาตุงยัดสลงโอพิจารณาเรื่องปีนปีนี้เนี่ยแต่งเดือนจีดูเลยคุยไปเปิดทาร์ตุยาบาร์เลยปีลูชินจำนวนสุนิจนาตุกุกะที่เลสเช็คคำอุบเดียฮะ ลงเขื่อนเช็คคำอุบเดียพิเดเลสเซคุณเช็คคำอุบเดียพิเดเลสเซคุณเช็คคำอุบเดียเนี่ยคุณเสรีเช็คคำอุบเดียมีอะไรตาลุนเนี่ยเช็ดเลยสิบาร์เลยเลสเซคุณเช็คคำอุบเดียเนี่ยปัจจัยวิบย้อมสูงสุดเช่นจำนวนที่
ခုလက်ရှိအခြေခံဥပဒေအားအတာချက်ကဘာလဲဆိုရင်လက်ရှိခုနှစ်အခြေခံဥပဒေဟာတပြေးထောင်စနစ်ဖြစ်တာနဲ့အငင်းသူကဒီဥပဒေပြုအာဏာကိုပြည်내တွေကိုခွဲမပေးထားဘူး။ဒါကြောင့်အဲ့ဒီချင်းခါတော့ကပြည်내တွေမှာလွတ်တော်စရာမရှိခဲ့ဘူး။ဒါမဲ့အခုဒီလက်ရှိအခြေခံဥပဒေအနေနဲ့ကတော့ဒီဥပဒေပြုအာဏာကိုလည်းပြည်내တွေကိုခွဲထားပေးတဲ့အတွက်ကြောင့်လက်ရှိချင်းခါမှာပြည်내တွေမှာတိုင်းတားကြီးတွေမှာဥပဒေပြုလွတ်တော်စွာပေါ်ပေါက်လာဖြစ်ပါတယ်ပြီးတော့ဒီ90လေးအခြေခံဥပဒေထက်တာလွန်တဲ့အချက်တစ်ခုပြောမယ်ဆိုလို့ရှိရင်90လေးအခြေခံဥပဒေဟာတပါတီဆိုရှယ်လစ်စနစ်ဆိုရှယ်လစ်စီပါရေးစနစ်ပြတ်သန်းတဲ့အခြေခံဥပဒေဖြစ်ပါတယ်အခုလက်ရှိအခြေခံဥပဒေကြတော့ပါတီဆိုဒီမိုကရေစီစနစ်ဈေးကွက်စီပါရေးစနစ်ကိုပြတ်သန်းထားတဲ့အခြေခံဥပဒေဖြစ်တယ်ဒါဒီဟာတာလွန်ချက်တွေဖြစ်ပါတယ်ဆက်လက်ပြီးကျွန်တော်ဆွေးနွေးကြင်တာကအခုလက်ရှိအခြေခံဥပဒေဟာတိုင်းသားတွေအခွင့်အရေးကိုလည်းရခိုင်အခြေခံဥပဒေနေရာထက်ပိုပြီးပေးထားတာကိုတွေ့ရပါတယ်ဥပမာပြောရဆိုလို့ရှိရင်ကွန်းနာတင်ပြခဲ့တယ်လို့ပြည်နယ်တွေမှာကျွန်တော်လွတ်တော်ဆိုတာလည်းရှိလာတယ်ပြီးလို့ရှိရင်ဝန်ကြီးချုပ်ဦးဆောင်တဲ့ပြည်နယ်အစိုးရဆိုတာလည်းတတ်တတ်မမဖွဲ့စည်းထားရှိနေပြီဖြစ်ပါတယ်အလားတူပဲဒီပြည်နယ်မှာနေထိုင်ကြတဲ့တိုင်းသားတွေတဲကပေါ့ပြည်နယ်မရရှိတဲ့တိုင်းသားများအနေနဲ့မိမိတို့နေထိုင်ကြတဲ့ပြည်နယ်တွေမှာကိုပိုင်ဥချုပ်ရဲ့တိုင်းသို့မဟုတ်ကိုပိုင်ဥချုပ်ရဲ့ဒေသဆိုတာတွေကိုတမတ်ဖွဲ့စည်းပေးထားတာတွေကိုတွေ့ရပါတယ်ဒါတွေဟာကျွန်တော်အခုလက်ရှိ30နေတဲ့အခြေခံဥပဒေမှာပြဋ္ဌာန်းထားတဲ့တိုင်းသားများရဲ့အခွင့်အရေးတွေဖြစ်တယ်လို့ကျွန်တော်မြင်ပါတယ်။ဒီချိန်တည်းမှာကျွန်တော်တင်ပြချင်တာကဒီအခုလက်ရှိအခြေခံဥပဒေကိုလိုအပ်တယ်လို့ပြင်ဆင်သွားမယ်ဆိုရင်နောက်တစ်ချိန်ကြာလို့ရှိရင်အများကလိုလားတောင်းတနေတဲ့စစ်မှန်တဲ့ဖက်ဒရယ်ပြည်ထောင်စုကိုပိုင်ပြဋ္ဌာန်းခွင့်ကိုပိုင်ဥချုပ်ရေးဆိုရက်အဆင့်ကိုကျွန်တော်တို့ရောက်ရှိသွားနိုင်တယ်လို့မြင်ပါတယ်ကိုယ်ပိုင်ပြဋ္ဌာန်းခွင့်နဲ့ပတ်သက်ပြီးဆွေးနွေးရမယ်ဆိုလို့ရှိရင်အခုလက်ရှိမှာလည်းပြည်နယ်နဲ့တိုင်းဒေသကြီးတွေမှာဥပဒေပြုအာဏာတွေပေးထားပါတယ်လွတ်တော်တွေရှိပါတယ်အဲ့တော့ဒီဥပဒေပြုအာဏာတွေကိုတည်ထက်မကပို့ပြီးတူးပေးလိုက်မယ်ဆိုလို့ရှိရင်ဒါအများပြည်သူတွေလိုလားတောင်းတနေတဲ့အဆင့်ကိုရောက်သွားနိုင်တယ်လို့ကျွန်တော်မြင်တယ်အလားတူပဲပြည်နယ်တွေနဲ့တန်းတားကြီးတွေမှာဖွဲ့စည်းထားတဲ့အစိုးရတွေနဲ့ပတ်သက်ပြီးတော့မှဘူအစိုးရတွေနဲ့ဘူကပါဝါတွေကိုရှော့တန်တလင်းရှော့ရှာပြီးတော့မှပါဝါဒီစင်ထရယ်လိုက်ဇေးရှင်းလုတ်တန်တလောလုတ်ပြီးတော့မှပြည်နယ်အစိုးရတွေကိုအာဏာသူ့ပေးမယ်ဆိုလို့ရှိရင်ပြီးတော့တရားစာရနဲ့ပတ်တဲ့လေပြည်နယ်နဲ့တိုင်းဒေသကြီးမှာထွက်တဲ့တရားစာရတွေကိုပြည်နယ်အစိုးရနဲ့ဘူဟုအစိုးရကြားညှိနှိုင်းဆောင်ရွက်ပြီးတော့မှမြန်မာတပ်သားခွဲဝေတွန်းဆွဲနိုင်ကြမယ်ဆိုလို့ရှိရင်ကျွန်တော်တို့အားလုံးမြန်မာနေတဲ့ကိုပိုင်ဥချုပ်ရဲ့အဆင့်ကိုရောက်ရှိသွားမှာဖြစ်ပါတယ်။ဒါကြောင့်မလို့ကျွန်တော်အခုလက်ရှိအခြေခံဥပဒေကိုတဖြည်းဖြည်းချင်းလိုအပ်တယ်လို့ပြင်ဆင်တားခြင်းအားဖြင့်နောက်တစ်ချိန်ကြာလို့ရှိရင်ကိုပိုင်ပြတန်းခွင့်ကိုပိုင်ဥချုပ်ရဲ့ပြည်စုံတဲ့စစ်မှန်တဲ့ဖက်ဒရယ်ပြည်ထောင်စုအဆင့်ကိုရောက်ရှိသွားနိုင်တယ်လို့ကျွန်တော်အနေနဲ့ထင်မြင်ယူဆမိပါတယ်။ဒီချိန်လေးမှာကျွန်တော်ဆက်လက်ဆွေးနွေးတင်ပြခြင်းတဲ့အချက်တစ်ခုကတော့တန်းတူညီမျှအရေးဖြစ်ပါတယ်။အဲဒီတန်းတူညီမျှအရေးနဲ့ပတ်သက်ပြီးတော့မှပြောမယ်ဆိုလို့ရှိရင်တော့လူမျိုးအရတော်၎င်းကိုယ်ကိုယ်ရဲ့ဘာသာအရတော်၎င်းခွဲခြားဆက်ဆံခြင်းမရှိဘဲနဲ့ဒီမိုကရေစီစီအောက်မှာအားလုံးတန်းတူအခွင့်အရေးရရှိကြမယ်ဆိုရင်ဒီကိစ္စပြည်လည်သွားမှာဖြစ်ပါတယ်။တိုင်းသားများအနေနဲ့အဓိကထားကြတဲ့စာပေရင်ကျဲမှုစရှိတာတွေကိုလေအစိုးရအနေနဲ့လွတ်လွတ်လပ်လပ်လုပ်ပိုင်ခွင့်ထင်းထင်းကာကွယ်မြင့်တင်ခွင့်ပေးလိုက်ကြမယ်ဆိုရင်တိုင်းသားများရွှေရှင်ကျေနပ်ကြမယ်လို့ကျွန်တော်ယူဆပါတယ်
다자물로 초비 비움의 솔루션. 저는 아까 레시 페이스북 아치칸 오브레야. 로아들로 베이저리 피피진 뷰빈 다음의 솔루션. 나온데 칭자루션. 저는 로라 동단에다. 다행하면 로라 동단에다. 세만의 페르 비탄수 아싱구. 역시 또 나이마벨로 저는 아카이마 융지대 정 딘자인 니공 초발해요. 오케이. 아쿠루 시아니네 시아의 민리구 뿜뿜린린 딘비아 시리도아래 쪽에 저는 다행다리에 단두 후네 구라인 뼈탕웨 야시네 빠따비로 저는 시아의 장비자 클리 순위자 클리구 신신린린 딜레야래 쪽에 시아구 두가 제주 때마래 세비로 시아 닥터 앤드루 문정리안이네 저는 시안사다 예미디네 반항위리구 비랑수네 다인디다이네 비네리 벨루 쾌외드네 수란에 빠뜨비로 시아 이민리구 댐비아 순위 세제마네크냐 저는 디네 순위진의 기사로 디 비탕수네 다인디다지 비네리 자마 다바와 다잔사다 아침에까지 야시제 반나리고 빌루 코웨멜레 나오기로 디 제일에네 묘뼈 마 폼표무리 과하 체리고 디 나타오시 시칸 우브리야 저노로 디 피피친에 빌루 가인트웨 피심레 수레 체피바레 그래서 쿠나 저노로 시야지 닥터 두지아 뼈도하들로 나타오시 퍼시봉 시칸 우브리하 페더럴 스닛 다마모 페더럴 무로 뼈 레크나로 변하이네. 아체 5채. 그또 아치칸 타라고 저는 네네 ပြောလို့ ပါတယ်. 처음 아체가 산에 이다 타래 아치칸 우브리 시 ပါတယ်. 에라 2008 퍼시봉 아치칸 우브리 ဖြစ် ပါတယ်. 두티야 아체가 아소야 2쿠 비타운수네 타인데다지 다마 모호 비네 소래 아소야오 판티베이타 ပါတယ်. 따티야 아체가 비두산가 니 신다라래 아초챠 아나지고 캐마지 동편에 빠인챠베이타 ပါတယ်. 대야신 예시데 အုပ်ချုပ်ရေးရှိတယ်ဥပဒေပြည့်ရေးရှိပါတယ်စတုထအအနေနဲ့အခြေခံဥပဒေဆိုင်ရာအငင်းပွားမှုတွေဖြစ်လာတဲ့အခါမှာတမတမကြကြဖြည့်ရှင်းပေးမယ်ဒီအခြေခံဥပဒေဆိုင်ရာခုံရုံးလည်းရှိပါတယ်ပြီးစမအနေနဲ့လူဦးရေကိုအခြေမခံဘဲနဲ့ဒေသန္တရနဲ့မျိုးနွယ်စုတွေဒီအနေထားတွေအခြေခံနဲ့အမျိုးသားလွှတ်တော်ကိုလည်းဖွဲ့စည်းပေးထားပါတယ်အဲ့တော့ဒီအချက် 5ချက် ပြည့်စုံတဲ့အတွက်2008ခြေခံဥပဒေဆိုတာဖက်ဒရယ်စနစ်ဒါမှမဟုတ်ဖက်ဒရယ်မူကိုအခြေခံထားတဲ့ဥပဒေဖြစ်ပါတယ်ဒါပေမဲ့သူ့ရဲ့အနေအထားသူ့ရဲ့ဖွဲ့ရေးသားပုံဖွဲ့စည်းပုံတွေကြောင့်ပြည်သူတွေလိုလားတဲ့ဖက်ဒရယ်အဆင့်ကိုရောက်သေးသလားမရောက်ဘူးလားဆိုတာကတော့ကျွန်တော်မပြောနိုင်သေးပါဘူးဒါပေမဲ့ကျွန်တော်တို့လူချင်းတဲ့ဟာကိုတဖြည်းဖြည်းချင်းဖြည့်ဆွတ်ပြီးတော့ကျွန်တော်တ
ကျွန်တော်တို့တိုင်းပြည်မှာတဘာဝတဇန်ဇာတာတွေပေါ်များလာတဲ့တိုင်းပြည်မှာဒီအရင်မြစ်တွေကိုခွဲဝေမှုတွေမလုပ်တတ်လို့ရှိရင်ဘဏ္ဍာငွေတွေခွဲဝေမှုမလုပ်တတ်လို့ရှိရင်ကျွန်တော်တို့အကြီးအကျယ်ကြီးမားတဲ့ပြဿနာတွေစင်ခုံမှုတွေတွေ့နိုင်ပါတယ်ဒါပေမဲ့ဒီလိုတဘာဝတဇန်ဇာတာတွေနဲ့ဒီဘဏ္ဍာငွေတွေခွဲဝေမှုဒီကြီးလေးနဲ့မြုပ်ပြဆင်းရဲချမ်းသာကွာဟမှုတွေကိုကျွန်တော်
jauh biar kerajaan ini, di negara Taiwan sih kan ubi itu wen lah, negara Taiwan terserah nak bayar, jenuh jilu sih, jenuh kebang miao so petang kebal. Binti siapa yang ucapkan orang tuh petang tarik di se ubi itu, nampol lola iya biro, tangguh lese kunci kan ubi ya, jenuh petang tarik, suka petang tarik di se ubi itu, nampol tolong kau si kerong orang tuh petang tarik di se ubi itu. Nah, video di sosial media kita orang turut piatan tarik di se ubi itu. Nah, video tamro letega, jekan tamro suara letega piatan tarik di se ubi itu. Jono mah di se ubi bang liha joshi bar. Nah, video ku suara de telah biru nampai mah. Jono piatan suruh doa piatan tarik di se ubi bang liha joshi lo jono dia bar. Eh, lo jono lo ni tu dua, jono time piye di suara ucu gejar ya di lepas si leha ga
ထောင်ရှိအခြေခံဥပဒေတော်မဟုတ်သေးဘဲနဲ့အမှန်ဆိုကျွန်တော်နေ့တူတူကဒီဒီဆဲဥပဒေတွေနဲ့အသက်ရှင်နေရပါတယ်အဲ့တော့ကျွန်တော်တို့ဒီအစိုးရတည်တည်လာပြီးတဲ့နောက်ပိုင်းဒီပြည်ထောင်စုလွှတ်တော်အားလည်းဒီတချို့ဥပဒေတွေပြင်ဆင်တာတို့ပြုပြင်တာတို့ပြောင်းလဲတာတို့အသစ်ပြတ်ထန်တာတို့လုပ်ပါတယ်အဲ့တော့ကျွန်တော်အမြင်မှာတော့အခုချိန်မှာအခြေခံဥပဒေအသစ်ရေးမလားဒါမှမဟုတ်လို့ရှိရင်ဒီလ
ยี่จีเอลูลูกเทียนมาเลยบาลูเลสุโรนัทท่องเชี่ยเชี่ยคังอุบลีเนี่ยมาไกลนี่เลยบิดิเชียอุชุยกูกองเทพผู้เปียทันทารีดีเซอุบลีจะชูหาจนเราเลสีนัทท่องเชี่ยปาร์ตี้ส่งดิโมเกรซีสเนกูพอสองผู้ด้วยเปียทันทารีหันเนี่ยสั่งเจเนียร์มีอาชีพมาเลยเอลูเบดีสุยาตัวมาดูเร เคเซเซก้าลูกเปียทันทารีดีเซอุบลีด้วยฮะจนเราหน้าท้องเชี่ยเนี่ยมาไกลนี่เลยข้าจารอหน้าท้องเชี่ยเชี่ยคังอุบลีลงว่าเต็มเวนปีดอลูลูกกวางผู้ด้วยแค่แคบเชี่ยสิบาร์เลยเอรอดีฮารีโอจนเราไม่พิชิญลูกเชี่ยบาปเชี่ยมาเลยสุรอดีหน้าท้องเชี่ยเชี่ยคังอุบลีอะคุณอาจจะโน้ชี่ยเชี่ยจีเรียบดัวเลยเสียติชีเลยเสียเนี่ยชี่เลยเสียงาชีบาร์เลยจนเราดีตรงคู่เนี่ยลูกเราเรียกเชี่ยมาเสียติเนี่ยเสียเนี่ยจามา เปียตนาพิเศษสงฆ์ตู้มาเปียทันทารีปุ่มารีมหูเบเนเอริเสียติเนี่ยเสียเนี่ยเบลูอารมณ์ลุ่มเลยเบเช่นมาเสียติยาลุ่มสองเลยเบเช่นมาเสียเนี่ยยาลุ่มสองเลยเบเช่นมาเสียงาอายาลุ่มสองเลยสุริฮาวดีเซอุบลีรีกับพี่ป่าเลยเออดีเซอุบลีตากองกองมาลุ่มท่านไหนลุ่มเชี่ยเสียเนี่ยมาบัลลาวเบียพิจารณ์ไปจนเราเก้าดีเสียเนี่ยยาตั้งดีตาจีเนี่ยปีเนรุยาดีตบ่าววัดจันทร์จ้าเกษานเนี่ยปฏิบิดอลุ่มไหนผู้คนล้านเนี่ย คนหลังจะโดนเนี่ยบาร์เลยอุมาเนี่ยจะต้องผู้พิจารณาเลยที่นัทท่องเชี่ยเชี่ยคันพอสิบปงเชี่ยคันอุบลีเนี่ยเสียเนี่ยเทมาบาปีท่าเลยสุรอที่จอมยิรนาว่าบอกที่ตะจันซาตาเกษานเนี่ยปีเนี่ยสุยานเนี่ยตั้งดีตาจีสุรอลูกันคนปีท่าบาร์เลยแต่พี่แม่ตุลูกับปีเนี่ยตั้งดีตาจีด้วยที่ตะจันซาจอมยิรนาเกษานเนี่ยปัตตบิวตะว่าอุบลีผิวบีแม่แต่แกนั้นก็ของเทพคนนี้เลยเขาค่ะหัวเย็นลงอ่ะ ดีตะจันซาต้าสัญญาดีเซอุบลีเนี่ยกองเทพคนนี้มาเลยเออเอ็มมาจันโอเปียตนาพิบาร์เลยดูที่อาเช่ก็ดีสิบปีตายกิสานเนี่ยปัตตบีโรปีเนี่ยตั้งดีตาจีเรียวอุบลีผิวคนปีท่าบาร์เลยดาบีแม่ที่นี่ที่จันโอตั้งปีมาจันตรงนี้เลยสิบปีตายยี่ดีเซอุบลีเนี่ยเป็นจันโอรู้นี่จะดูว่าสิบปีตายกิสาวพอสองนี้ละพิบาร์เลยแต่ที่อาเช่มาดียี่ชูงาลงงานเนี่ยปัตตบีโรลูกท้าว่าบอกอุบลีผิวคนกูตั้งดีตาจีเนี่ยปีเนี่ยเรียวปีท่าบาร์เลย ดังนั้นยี่ชูลงงานเนาะท่าบ่อดีงานลงงานเนี่ยปัตตเดดีตะจันซาตาพี่เลยงานลงงานเนี่ยปัตตเดดีลงงานหน่วยงานลงงานเลสิตีเซอุบลีเนี่ยลูกสาวนี่เรียกด้วยว่ามาปีเนี่ยตั้งดีตาจีด้วยลูกเป็นคนมีชีวิตลูกพี่ตัวไปน้องสาวจะคู่มาพิจารณาที่ติดลงงานหมดติดตัวเนี่ยปัตตเดดีอ่ะจนเอามาดีเซอุบลีเนี่ยลูกหนีมาเลยแต่เพื่อนมาเลยท่องเชี่ยเชี่ยคังอุบลีอ่ะตั้งดีตาจีเนี่ยปีเนี่ยลูกเป็นคนปีท่าเลยดังนั้นที่จนถึงเนี่ยป่าวเว
ရှိစဉ်းစားတရား50လောက်ပါသွားတော့တိုင်းဒေသကြီးနဲ့ပြည်နယ်တွေအတွက်ဒီတက်ကနေဟိုသူတို့ဘာလဲဘန္တန်ငွေရဖို့ကဝါပဲကြံပါလို့လေအဲ့တော့အဲ့လိုမျိုးအခြေခံဥပဒေရောကောင်းပါရဲ့ဒါပေမဲ့အဲ့ဒီကောင်းတဲ့အခြေခံဥပဒေကိုတကယ်လက်တွေ့အကောင့်ထဲပေါ်ဆောင်တဲ့အချိန်မှာကျင့်သုံးတဲ့ဒီ ဇယတိရဲ့နှစ်ရဲ့9ရဲ့ကောင်းကောင်းလုတ်လာတဲ့အခါကျရင်ကျွန်တော်တို့အဲ့ဒီခါမှဒီဇယတိကနေနည်းနည်းများနေမလားဇယနှစ်ကိုပြောင်းဝင်မကောင်းဘူးလားနှစ်ကဟာကိုသုံးကိုပြောင်းဝင်မကောင်းဘူးလားငါးထဲမှာဒီတင့်တဲ့နှစ်ကိုဘယ်လိုညှိမလဲဆိုတဲ့ဟာမျိုးအခြေခံဥပဒေပြုပြင်ရေးတဲ့ကိစ္စတွေကိုကျွန်တော်တို့လုတ်ဆောင်ရင်တော့အဲ့ဒါသူ့နီလန်းကြတယ်လို့ထင်ပါတယ်ဘာလို့လဲဆိုတော့ကျွန်တော်
ကျွန်တော်ဒီဆဲဥပဒေတွေကိုတော့ကျွန်တော်မပြောင်းနိုင်ဘူးဆိုလို့ရှင်ဘယ်လိုဟာမျိုးကောင်းတဲ့အခြေခံဥပဒေတွေဖြစ်စေဖြစ်စေကျွန်တော်ဥပမာမကျေနပ်ချက်တွေကတော့အများအားရှိနေမှာပဲအဲ့တော့ဒီ2018ပတ်သက်ပြီးတော့လဲကျွန်တော်ကအတိရေးဖို့တော့ကျွန်တော်လုံးဝမစင်စားရဲပါဘူးပြုပြင်ဖို့တော့မှာကျွန်တော်ကနည်းနည်းစောနေလာဒီဒီဆဲဥပဒေတွေကိုအရင်ပြုပြင်ပြီးတော့အဲ့ဒီခါကျမှဒီဆဲဥပဒေနဲ
တကယ်အလုပ်လုပ်နိုင်လားမလုပ်နိုင်ဘူးလားပြည်သူတွေရဲ့လူလားချက်ကိုတကယ်စံသားဖြည့်ဆွတ်နိုင်လားဆိုတဲ့ဟာကိုကျွန်တော်တို့သိနိုင်မယ်လို့
ကျွန်တော်ကတော့ယူဆပါတယ်အဲ့တော့နောက်ဆုံးအနေနဲ့ကျွန်တော်ပြောချင်တာကတော့ကျွန်တော်တို့မှာပုံမှန်446ပါတယ်အဲ့ဒီ446ကလက်ရှိဒီဆဲဥပဒေတွေဟာ2008ဖြစ်ရမယ်ဒါမဲ့ဆန့်ကျင်လို့ရှိရင်အတီးဖြစ်ရမယ်လက်ရှိအချိန်နေနဲ့မကိုင်းကြီးတဲ့ မငြိရတီဆဲဥပဒေတွေနီးဥပဒေတွေအဲ့ဥပဒေတွေအမိန်တွေကျင်ညာချက်တွေပြန်တန်းတွေအများကြီးရှိပါတယ်လို့ကျွန်တော်ယုံကြည်ပါတယ်အဲ့ဒီဟာတွေကိုဒီလက်ရှိအခြေအနေနဲ့ကိုင်းကြီးချင်းရှိမရှိကိုစုံစမ်းစစ်ဆေးပြီးတော့သူ့တည်ထနာပြုပြီးတော့ဒီအများပြည်သူတည်ဖို့လွှတ်တော်တွေတည်ဖို့အစိုးရတွေတည်ဖို့တခြားသက်ဆိုင်ရာဌာနအသီးသီးတွေတည်ဖို့အတွက်လုပ်ပေးမဲ့ကော်မရှင်လိုဟာမျိုးတစ်ခုခုလောက
Dr. Andrew Sweeney Dalaido, Janaru, Tianzada, Ne, Panangwe Kori Ne Pate Biro, Pelu, Kwewe, Tene, Sure, Amin Legu, Janaru, Mamien Dede, Apainile, Miai Duyabare, Nabido, Pazu and Chiga Uri, Halapien, Bula, Pienja Mala, Yeja, Ati Yeja Mala Sure, ကိုရတာကွဲပြားမှုပေါ်မှာလဲဆရာအမြင်လေးဟာဖြစ်ရင်ပြက်ပြက်ထင်ထင်မြင်သာတယ်လို့ကျွန်တော်ယူဆပါတယ်ဆရာရဲ့အခုဆိုလို့ရှိရင်ပညာရှင်တုံးရဲ့အကျံပြုဆွေးနွေးချက်တွေကိုယူဆကြလို့အပြီးမှာအချိန်အတိုင်းတရာဒုတိယပိုင်းမှာကျန်ရှိနေသေးတဲ့ပညာရှင်တွေရဲ့ဆွေးနွေးအကျံပြုချက်တွေကိုလည်းစောင့်မျှော်ကြည့်ရှုကြပါ